ဟယ်လိုဘောလုံးချစ်ပရိသတ်များအားလုံးမင်္ဂလာပါဗျာကျွန်တော်ဒီကနေ့ဗီဒီယိုမှာပေါ့နော်ကျွန်တော်မယူတီရဲ့ကိုယ့်ရဲ့ကစားသမားခေါ်ထားတဲ့ကိုယ့်ရဲ့ကစားသမားတစ်အမ်ရာဘတ်နဲ့ပတ်သက်ပြီးကျွန်တော်ဒီစက်ပေးချင်တယ်ပေါ့နော်သူရဲ့အကြောင်းနဲ့ပတ်သက်ပြီးပေါ့ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုချင်တယ် Okay, ma io ti ho detto che non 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 ho ပါမြကောင်းသွားတယ်ဆိုတာကိုကျွန်တော်ရှင်းပြခြင်းလေပေါ့နော်အန်ဒါဘက်ရောက်လာတာနဲ့မန်ယူအတင်းအတွက်ပေါ့နော်အရန်ကိုအကျိုးရှိမယ်လို့တော့ကျွန်တော်ထင်တယ်အဲကိုယ့်လေကကက်စမီရိုနဲ့ဘရိုနိုတို့နောက်အခြားကစားသမားတွေပဲဖြစ်ဖြစ်ပေါ့နော်အယ်ဆန်တို့အဲမက်ဆီမောက်တို့ဟာအဲလွတ်လွတ်လပ်လပ်နဲ့ကစားလို့ရမယ်သူတို့ဘလူးချင်းတို့ကစားလို့ရမယ်ပေါ့နော်တိုက်စစ်ကိုပို့ပြီး အာတာနဲ့ကစားသမားတွေဖြစ်တာကြောင့်ပေါ့နော်အန်ဒါဘက်မရှိခင်ကနောက်တန်းကိုဆင်းဆင်းလိုက်ကူရတဲ့ကစားသမားတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူတို့ဟာခြေစွမ်းနေပျောက်ဆုံးနေတာလည်းဖြစ်တယ်အခုတော့အန်ဒါဘက်ရောက်ရှိလာပြီဆိုတော့ဒီကစားသမားတွေကလွတ်လွတ်လပ်လပ်နဲ့ကစားခွင့်ရပြီဒါကတော့အာတာရဲ့အချက်ပေါ့နော်သူရောက်ရှိလာတာနဲ့ပတ်သက်ပြီးကျွန်တော်တင်ဆက်ပေးတာပေါ့နော်ဒါတော့ဒါရီထဲ
ဒီကစားသမားကအရန်ကိုရှေ့ရောနောက်ရောသူဟာစင်ကူပြီးနိုင်တဲ့ကစားသမားဖြစ်တဲ့ဆိုတာကိုမာယူပရိသတ်တွေကိုကျွန်တော်ပြောပြခြင်းနေပါတော့ဒီကစားသမားကအရန်ကိုဘယ်လိုပြောမလဲ ချန်ချန်တန်တန်နဲ့ကစားနိုင်တဲ့ကစားသမားမျိုးဖြစ်တယ်ဒီကစားသမားကအဲရင်းနှုံးကဝိုင်ရူနီရိုပုံစံကစားတာသူကချန်ချန်တန်တန်ပဲတကယ်တည်ရည်နေစိတ်တက်အပြည့်ရှိတဲ့ကစားသမားလို့ပဲကျွန်တော်တို့ပြောခြင်းနေပါတော့ဒီမှာ โอเคကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲအန်ဒါဘက်ရအားသာချက်တွေအားနည်းချက်တွေပေါ့နော်ကျွန်တော်ပြောခဲ့ပြီးဖြစ်တယ်နောက်ဆုံးအနေနဲ့ပေါ့နော်အန်ဒါဘက်ကတော့6နံပါတ်၄ကိုမာယိုအတင်းမှာဝတ်ဆင်သွားမှာလည်းဖြစ်တယ်ပေါ့နော်โอเคဒီကနေ့တင်ဆက်ပေးခဲ့တာကတော့အဲမာယိုအတင်းရဲ့ကွင်းလေကစားသမားတစ်အတင်းပေါ့နော်ခေါ်ယူမှုတစ်ကွင်းလေကစားသမားလေးအန်ဒါဘက်နဲ့ပတ်သက်ပြီးတတင်းလေးက
တော်တို့ပြန်တွေ့ကြမယ်။